ာဇာနီမျိုးသေယိုးမရှိတောင်းအလံကြောင်းရံတလွားမှာဖြစ်ကောင်းအကြံပေါင်းရံထားပါလို့အကြောင်းမှန်စကားလဲဆိုနေပေါ်ဒီကိုယ်တွေမိစုသွေးတွေနဲ့ဒီမိုကရေစီတို့အရေးပါတယ်ဖြစ်ကျွေးကတောင်းဖို့များရဲ့ကွယ်ကျောင်းတော်သားတွေကတွန်တန်ကျူးဩဘဝအကျိုးပေးလေလားဖာတဆိုးလေးတွေအထွေးလက်ထက်မှာတော့ဝေးပြက်စရာအမောင်းတွင်းစီတို့ထောင်သွင်းကနောင်ဆူမှတ်စီဖို့တောင်ကိုဖြက်လေကိုလိန်လို့ဘလို့နေဘလို့တတ်တော်လေတကယ်ကိုမရက်တဲ့ဘာမထီပါအာဇာနီယာနှခမသေးဘူးဗမာပြည်မှာကဘာမကြည်ဘူးပေါင်းသိန်းတို့ရေဟောင်းမင်းအတို့တွေရန်နှောက်ပါလို့မကောင်းတဲ့တဲ့အမျိုးမျိုးတွေတံပြန်၆စီဦးဘောင်းမင်းအိုးဝီအလံအောက်မှာဖြစ်အသံမပြောက်စီကြောင်းဟေးကပီစုတကယ်လာတဲ့တောင်းချပြီဆိုတကယ်ချမယ်တောင်းမင်းလူမင်း